ကျေးဇူးတင်ပါတယ်ကိုကျေးဇူးတင်ကြမလို့ပါဦးဗျာအဲ့ဒါကမြဘာလို့ဖြစ်လာလဲဘာဆက်လို့မလဲပြီးတော့ကျွန်တော်ကဘာတွေထပ်ပြီးကူညီပေးရအောင်မလဲကျမနမီကပပါပါပပရဲ့ဇာတိကအရာတွေတိုင်းရဲ့တော့ရာလေးတွေကပါမင်းကတော့ဒူဟုတ်လားဟုတ်ပါတယ်ပပငငယ်လေးတွေကပပရဲ့မိကအဆုံးမသွားခဲ့ရကြပါပြီအဲ့နောက်ပိုင်းအဖေကတော့အိမ်အောင်ထပ်ပြီးပြုတ်ခဲ့တယ်လေ ပပရဲ့မိတွေကလည်းပပအရင်မိနေဆက်တယ်အခုတော့အဖေကလည်းအဆုံးသွားပါပြီမြို့ကလည်းရောက်လာတယ်ပွဲစားတယောက်စီကနေပပရဲ့မိတွေကငွေတွေကိုယူပြီးတော့မှပပလုံးလုံးဖို့ဆိုပြီးတော့မှမြို့ကိုထည့်ပေးလိုက်တာအစတော့တို့ပြောတာကောင်းကောင်းဝယ်လုပ်ဖို့ပါပဲဂျူလည်းရောက်လာရောတို့တွေကပပမဟုတ်တာလောက်ခိုင်းကြရလေအဲ့နဲ့ပပမလုပ်ချင်လို့ထွက်ပြေးလာခဲ့တာအားကြောင့်မို့လဲတို့တွေနောက်ကနေလိုက်ပြီးဖမ်းနေတာပါ ဒါဆိုမင်းပါဆက်လို့မလဲ။ဟိုမင်းရွာပြန်ခြင်းလား။ဟမ်။ပပရွာတော့မပြန်ခြင်း။ပပရဲ့မပုံလို့လဲသူတို့တွေပဲအားလုံးတင်းထားကြတာ။အဲ့တော့။အဲ့တော့လေအစဉ်ပြေနိုင်မယ်ဆိုရင်ပပကိုလေနေစရာနေရာလေးတနေရာအစဉ်ပြေကိုကူညီပေးပါလားလို့အမှန်နေပြီးတော့မှကောင်းကောင်းဝယ်အလုပ်လေးတစ်ခုရှာပြီးလုပ်ခြင်းလို့ပါ။ကဲပါ။ဟိုမင်းလည်းတော့အခက်အခဲဖြစ်နေတာဆိုတော့ငါတက်နေလို့ကူညီပါမယ်။ကျေးဇူ
ဒါလည်းပါလာတာ哦ပါငါငါလာကြွရတာပေါ့လေကျွန်တော်ဘာကြွရမှာလဲဒေါ်လေးဟာဘာကြွရဘရောနေ့ကငါပြောဦးတယ်လေဒီအီရွယ်မအမီးမပေါက်ရင်ဘာမြောက်တော့လို့အခုကြီးစားအချောလာလေးရလာတော့ငါ့ကိုလာကြွရမှာမဟုတ်လားဒေါ်လေးဟာဧည့်ရကိုအားနာစရာကြီးဘာပြောနေရလဲဟာကျွန်တော်အခုလာတယ်ဆိုတာလေဒေါ်လေးစရာအကူကြီးတောင်းမလို့လာတာဘာအကူကြီးတောင်းမလို့တော့နေလို့လူကအကူကြီးပေးရခဲ့တယ်ကဲပြောစားငါအကူကြီးမှာပေါ့တခြားတော့မဟုတ်ပါဘူးဒေါ်လေးရဲ့ဟိုသူနဲ့ပတ်သက်ပြီးတော့အကူကြီးတောင်းညလို့ပါသူ့နာမည်ကပပတဲ့တော့ကနေဒီမျိုးကိုတက်လာပြီးတော့ဒုက္ခရောက်နေတာအခုလောလောဆယ်နေစရာထိုင်စရာအခက်အခဲဖြစ်နေလို့ဒေါ်လေးအိမ်မှာခဏလောက်ထားချင်လို့ဟိုကျွန်တော်အိမ်မှာကြာမင်းမသားဖို့မရှိဘူးဆိုတော့သူ့အတွက်မတင်တော့ဘူးလေငါ့အိမ်မှာနေတာအကြောက်မဆမ်းပါဘူးငါတော့ဖော်ရသေးတယ်ဒါပေမဲ့ तू ကဘယ်ရတော့ तू ကဘသူနဲ့ပတ်သက်ပြီးတော့ဒီမျိုးကိုရောက်လာတာ तू နဲ့ပတ်သက်တဲ့လူနဲ့ရောဘလို့ပြဿနာတွေဖြစ်ပြီးခွာပြဲလာလို့ဒုက္ခရောက်တယ်ဖြစ်လာတာတော့တကယ်လို့များငါလက်မခံဘူးပဲထားပါတော့ဟဲ့သူကဘယ်ကိုဆက်သွားပြီဘာဒီဆက်ပြုတ်ပါလဲနေပါအောင်ဒေါ်လေးရဲ့သူ့အကြောင်းနေကိုလေကျွန်တော်လည်းတိတိကျကျမတီးသေးဘူးဒေါ်လေးဟာဟိုကျွန်တော်နဲ့ပပနဲ့တွေ့ရတာလည်းမကြသေးဘူးအဲ့တော့ဒေါ်လေးတိကျနာမှန်တယ်မြောက်ကိုပပကိုတိုက်ရိုက်တာမေးဟုတ်ပြီလားလူတယောက်ကိုကျူးမွေးထားရတာမဆမ်းပါနဲ့သူနဲ့ပတ်သက်ပြီးတော့နောက်ကျောင်းရဆိုရင်အရှုပ်ရှင်းနေပါလာမှာဆိုလို့ငါမေးတာပါငါ့ကိုဆက်ဆူရတော့မထင်ကြနဲ့ပေါ့ဒေါ်လေးတိကျနာမှန်တယ်မြောက်အားလုံးမေးလို့ရပါတယ်ပပပြီးရင်အားလုံးကိုအမှန်တိုင်းပြောပြပေးပါမယ်တခြားတော့တခုကတော့ပပကြောင့်မလို့ဒေါ်လေးတို့မိသားစုဒုက္ခမရောက်စေရပါဘူးလို့ဟုတ်ပါပြီဟုတ်ပါပြီကဲကဲကဲအဲ့ဆိုလေအကန်းနဲ့တော့စကားပြောကြအောင်လားသူကစောစောစီးပဲအလှဲ့လာတယ်ကွာအေးငါမင်းကိုအကူကြီးတခုတောင်းစရာရှိလို့ကွာအကူကြီးတောင်းကိုအေးဘာလဲမင်းအကြောက်ရောင်းဝယ်ကိစ္စအတွက်ပတ်စံလို့ငါ့စီကအကူကြီးလာတောင်းတာမလားဟုတ်ပါကွာပတ်စံကိစ္စနဲ့ဆိုငါမစ်စီကိုတကူးတကဒီလောက်အပြင်းမခံပြီလာပါမလားကွာဟာပတ်စံထက်အရေးကြီးတဲ့ကိစ္စဆိုတော့ဘာကိစ္စများလို့လဲကွာငါဟိုတယ်မှာစော်လေးတူပင့်လာတယ်ကွာဟုတ်အဲ့ဒါငါလည်းပါစံလို့လေငါဘာလို့ရမှာလဲဟုတ် तू ကအဖော်တယောက်ပါလာမှာဆိုတော့အဲ့ဒါအဲ့အဖော်လေးကိုမင်းကိုထိမ့်ပြီးပို့လာခေါ်တာနောက်ပြီးတော့ तू တရားလို့ကြွေးတော့လေမင်းမှစားရတာပေါ့ကွာဟေးဟေးဟေးငါအဲ့ကိစ္စကြီးဝါနာမပါဘူးဆိုတာမင်းလည်းသိသားနဲ့ကွာပြီးတော့မင်းကိုပြောအောင်မယ်မင်းအဲ့အလုပ်တွေကိုမလုပ်ပါနဲ့လားကွာ
Ngaro matane, ngatawa na para mila dia tane. Ngajo macai, cang mai pido ma bawa. Nabi, ayun dua orang cici dia soalnya. Ngaro yajali dia bawa balik gua. Ahiya, ayun dua orang cici dia dah yajali dia bawa soalnya. Ngalem kamu naya. Kau cerita aku dan sini biro, sini buat ayun dua lima soalnya. Kau cerita ni bayang aku, bahaya apa dia mana gua. Biro gua ni buri ala lah soalnya. Jema hilang, si kain ni dia gua. Kau cerita aku ni bayang ni biro, dan sini ni ni dia ayun dia tu dua biro sejauh ni soalnya. Ayun ayun nauji dua ma bo. Alu soalnya, mian saya luar macam jauh lah gua. Alau dia, wuih macam tuh banyak gua. Terus leh hotel orang layak bisurah mana? Kiri dulu macam hula bang. Taro gua, terus ah mian orang jengji leh saya. Biar mian terus dekai leh saya macam bisurah. Mian orang jadi ni, dah lama macam pihon lah. Kau ye, ye pihon, ye pihon orang tuan ni. Terus apa gua macam pihon sih jenama gua. Ngah pihon sih dalam hulu gua. Pihon sih bila leh gua, ngah parim pihon bila. Nabi, yang tu sih lo, wajib sih dalam gua. Mian sekarang biar macam bisurah. Yang tu sih lo, wajib sih dalam gua. Ari wajib sih ni lo leh. Yang tu ah sih dalam gua. Biro, main dekat yang we, bahaya lalu, kami tahu bahu gua. Aduh, ini dahulu lima tahun ni, segera bi yang we lalu daro, makau mahu gua. Toto, ngadi, mewu ngasuh ni lalu, mepala mahu lalu, mengau tiap tiap ni lalu, ngadi ayam mahu gua. Ero tiap tiap mewu ni gayi, kuma naja mahu lalu, dobi. Biro mian le, tahu bahu gua. Tolly. Eh, kah le, lari. Ya, ramjulau, no. Bahaya lalu le, Tolly. พ่อพี่อะไรรู้ข้าเรื่องสุดโดนสีตลาดสีโดนตะข้ามาแล้วผู้รอช่างเปล่าดอกไหมอะไรรู้เลยไม่บอกดอกเลยกูว่ามีนั่นเลยเก็บไปลดทารุ่งพี่มาสู้รู้ป่ะได้ดอกเลยป้าป้าเอ๋ชินีเอาเส้นพี่เอ๋ละเส้นพี่เอ๋ตู้บงสันจีบีซ่าเส้นพี่บ้ามล้าโดนดองาตู้ยี่มีดีเลยเข้ามาเลยอ่ะไอ้มุกี้ซ่าเลยไหนเนี่ยดูจีเลยดูจีมันดีเลยพาตาที่อะไรกันใช่ไหมเนี่ยเสกุมเลยเนี่ยเนาะไอ้น้องพี่มาสู้ไอ้ที่รู้ไม่เลี
ီးသားဖြစ်တာပါငါတော့သဘောတူတယ်ဒေါ်လေးကနေပါစီတော့ဟိုကျွန်တော်အပူမရှာချင်ဘူးဒေါ်လေးရဲ့ကျွန်တော်ကလေတက်တက်လုံးလူပြိုကြီးလောက်သွားမှာအေးအဲ့ဒီလူပြိုကြီးဆိုတာငယ်တုန်းတော့ကောင်းတယ်အသက်ကြီးလာတော့လူပြိုကြီးဖြစ်သွားရို့တခြားလူမကြည့်နဲ့ငါကြည့်အမှုလွန်ပြီးပြိုကြီးဖြစ်냐စီနင့်စိတ်ကူးမလွဲ့နဲ့ကံကြမ္မာမျက်နှာသာပြီးတော့ပပလေးကိုလေတက်တက်လုံးလာကိုကြီးဆောင်းရှောက်လိုက်ပါဟဲ့ငါတော့သဘောတူလေပပအကူရောက်နေကြပြီလားမကြသေးပါဘူးဟိုဒါနဲ့ဒေါ်လေးအိမ်မှာပပနေရခိုင်ရတာကိုအဆင်ပြေလားအဆင်ပြေပါတယ်ကိုရဲ့ဒေါ်လေးနဲ့အကိုလေပပကျေးဇူးအများကြီးတင်ပါတယ်ဟိုပြီးတော့လေအကိုပပထပ်ပြီးတော့မှအကူကြီးတောင်းစရာလေးတခုရှိသေးတယ်ဟုတ်ဘာများလဲပပရေပြောပါတခြားတော့မဟုတ်ပါဘူးအကိုရဲ့အတိမိတ်ဆွေတွေထဲမှာလေဟိုအလုပ်များရှိပြောပြပါလားလို့ပပလုပ်လေလုပ်ချင်လို့ပါဘာဖြစ်လို့တော့သမီးရဲ့တော်လိမ့်မှန်နေရအဆင်မပြေလို့လားဒါမှမဟုတ်ငွေကြီးသုံးချင်တာများရှိလို့လားမဟုတ်ပါဘူးတော်လေးရဲ့ဒီမှာနေရအဆင်လဲပြေပါတယ်သုံးဖို့ဆွဲဖို့လည်းမလိုပါဘူးဒါမဲ့ပပဒီတိုင်းပဲတက်တက်လုံးနေသွားလို့အဆင်မပြေဘူးလေတော်လေးကိုလည်းပပအာဏာလာပြီအော်အာဏာစရာမလိုပါဘူးပပသာနေမယ်ဆိုရင်တော်လိမ့်မှာတက်တက်လုံးနေသွားလို့ရတယ်ဖြစ်နိုင်မယ်ဆိုရင်လေဒေါ်လေးကတူမလေးအဖြစ်ကိုတသက်လုံးမွေးစားထားချင်တာ။နောခန့်တယ်။ဟုတ်ပါလေ။ဟိုဒေါ်လေးပပလေးအင်ဂျီနီမိဖို့တိုက်လိုက်အောင်မနော်။အော်အေးအေးတမီတော့ဒေါ်လေးရလေပြန်ပုံမှန်ရှက်သွားပြီ။ဟောဘာဖြစ်တော့ဒါခါလေးနားပေါက်ပြီးသားရှာမစီပါနဲ့နေ။ခတ်လိုက်တာဒေါ်လေးရဲ့မင်းတို့ကောတော့တော်ဆောက်တော့မရတဲ့ကောင်းနေပဲကွာမိန်းကလေးတယောက်ကိုငါစီကိုပြန်ပါလာအောင်ခေါ်တိုင်းဆိုတော့မင်းတို့လည်းငါသက်ပဲတော့ပြောတယ်ငါသိခါကြတယ်ကွာမိန်းကလေးပြောလဲဆိုရင်တော့ဂျပိုးကတော့တိုက်ဖမ်းကြအောင်လို့ဆရာလေးဒါလေးဇလီနဲ့ဖြစ်ပြီးခေါ်တာမဟုတ်ဆရာဟုတ်တယ်ဆရာခုကလည်းဘယ်အမှန်မသိတဲ့ condition ပေါ်လာလို့လွတ်သွားတာဟာကွာ condition ပေါ်လာတယ်ဟုတ်တယ်ဒီကြောသူ့ဘောင်ဘယ် condition ရပ်ပေါ်လာတော့ငါပြောသားအဲ့ဒါတော့ကျွန်တော်လည်းမသိကားနဲ့ရောက်လာပြီးကယ်သွားတာပဲကားနဲ့ရောက်လာဘယ်နဲ့ရောက်တော့တယောက်တည်းပါဘာကွာတယောက်တည်းတယောက်တည်းမင်းတို့ကြည့်တော့ရောခံလာရတယ်ဟုတ်လားမင်းတို့ကောင်းတယ်ကွာတယောက်တည်းဆိုရင်လည်းဘာလဲအလင်းငိုင်းမလို့ခံလာရတယ်မြတ်ပြောကြည့်သေးရလားဟုတ်ပါဆရာဟုတ်ဆရာအခုလိုခက်ကြီးမှာဒီလိုကောင်မျိုးတွေကအများကြီးပါဆရာဆရာလိုချင်တယောက်မဟုတ်ဘူးကျွန်တော်ဆရာလို့ရှာပြီးလို့ရပါတယ်ဒီမှာဟဲ့အောင်လူရင်းလူပြီပဲအနေထားရင်မတူဘူးကွာဒီကောင်မလေးကအချိန်လိုတွင်းမှာငါတို့တွေကိုဘယ်လောက်ထိရှာပေးနိုင်လဲဆိုတော့မင်းတို့သိတယ်တို့လာမိတဲ့လူကတပိုးကြီးအဲ့လူကဘယ်လိုရှင်းမလဲမင်းတို့လည်းဘယ်လိုရှင်းမလဲဟမ်ဟောဆိုကြီးကိုညို
อ๋อดีเอาเลยก็ไม่ต้องอ่ะอะต้องไม่อยากจะซูมนี่แหละอ๋อตะเผ่สัวเสียเราก็ไปดอกอ่ะเลยกว่าเอ๊ะเสียตะโวด้วยตะเผ่นี่แยกไปเลยเว้ยตะโวท้าเลยกว่าเฮ้ๆๆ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 ๆ
ဘူးကွာဒီမှာမေးလိုက်ကြဘူးလို့ဟုတ်လားနတ်ဘုံမြန်လို့ကြားရတယ်သူကအသက်ကြီးတာညာလူလူတွေဒီမှာကြိုက်တာကွာအဲ့တော့ဘူးရပြန်လိုက်ခါကျရင်ငါ့ကိုကြောင်းကြရပါနော်အခုတော့ပြန်ရမှာကွာတော့ပါလို့မင်းတို့ညီနေမလားဟမ်အခုဖောက်တဲ့တယောက်ရောက်သွားပြီလာအဲ့ကိစ္စဘယ်လိုလုပ်ရှင်းမလဲမင်းတို့ဘယ်လိုလုပ်ရှင်းမလဲဘာကြောင့်မင်းတို့ကောင်လေးအဲ့ကောင်မလေးကိုမတွေးတွေးအောင်လက်ချာသူ့မပုံနေရငါ့စီမှာကြံခဲ့သူဝိုးလည်းလည်းမလွားနိုင်ဒီတည်းရဲ့အတွက်မှာမပါပါတဲ့ပြင်ငါ့စီရောက်ခွာလိုက်ကြားရောဟုတ်တော့တော့ဒီကြံညာလေးတနေရအစီအပြောင်းကူညီပေးပါလားလို့အမှန်နေပြီးတော့မှကောင်းရောင်းကောင်းရဲ့အလုပ်လေးတခုရှာပြီးလုပ်ချင်လို့ပါနင့်စိတ်ကူမလွဲ့နဲ့ကံကြမ္မာမျက်နှာသာပြီးတော့ပပလေးကိုလေတသက်လုံးလာကူညီဆောင်ရှောက်လိုက်ပါဟဲ့ငါတော့သဘောတူတယ်ပပသာနေမယ်ဆိုရင်ဒေါ်လေးမှာတသက်လုံးနေသွားလို့ရတယ်ဖြစ်နိုင်မယ်ဆိုရင်လေဒေါ်လေးကတူမလေးအဖြစ်ကိုတသက်လုံးမွေးစားထားခြင်းနဲ့နောခံတယ်ဟုတ်ပါတယ်ဒီအပိုင်းကပပအကြောင်းလေးပဲတွေးနေမိပါလားသူ့အကြောင်းတွေးလိုက်တိုင်းလဲငါယင်နေခုံလိုက်တာယင်ခုံတာအကျေးဆိုရင်တော့ငါပပကိုချစ်နေမိပြီချင်းတယ်ငါချစ်တယ်ကိုသူတိအောင်ဘယ်လိုပြောရပါမလဲငါသူ့ကိုကူညီထားတဲ့သူဆိုတော့ဂျေဇူးတရားကိုခူတုံးလုပ်ပြီးအခွင့်အရေးယူတယ်လို့ထင်ပါလေစိုးရတယ်ဒုက္ခပါပဲကွာဘယ်လိုလုပ်ရမလဲငါဘယ်လိုလုပ်ရမလဲသူ့နာမည်ကပပတဲ့တော့ကနေဒီမျိုးကိုတက်လာပြီးတော့ဒုက္ခရောက်နေတာအခုလောလောဆယ်နေစရာထိုင်စရာအခက်အခဲဖြစ်နေလို့ဒေါ်လေးအိမ်မှာခဏလောက်ထားခြင်းပါโอ้จนไอ้มาจ้าเมมดาพอมันชื่อวูซอตัวตัวไม่ตื่นดอกนี่ไอ้สึกุมเลยเนาะไอ้หนองพี่มาเลยสมัยดีโลแมงกะเลมิ้วเนี่ยปิ๊ดเลยดอลี่อ่ะเลยเปียตัวจ้าปั๊บๆจ้ารอบ่าวมั้ยอ๋อจ้ารอบ่าผิดตรงตะคายเนี่ยหน้าปอกไปตาผิดแล้วปั๊บๆนานี่มั้ยสมัยดอลี่มาตะแต่ลงหนีตั้วลงยาผิดไหนมั้ยสมัยนี่ดอลี่อ่ะตูมาลี่อภิเษกโตตะแต่ลงมวยซ่าทาจินะน้อคันดิหอบบ่าเด้အကိုရေပပရေဘဝအတွေ့အကြုံရပြောရမယ်ဆိုရင်လေဒီလောကကြီးထဲမှာနမချင်းစာနာတဲ့ယောက်ျားတွေရှိမယ်လို့ပပမထင်ခဲ့မိဘူးထိုင်မဲ့ပပအကူနဲ့ဆုံပြီးတဲ့နောက်ပိုင်းမှာဒီလောကကြီးထဲမှာကိုချင်းစာတရားရှိတဲ့ယောက်ျားတွေလည်းရှိနေပါသေးလားလို့သိခဲ့ရတယ်
Aku wa bapa buah ye ketin sema. Ye ni ni le bapa ye buah dua do. Aku wa le kau yutam yang cepu biro ma aku yari tu dia apa. Aman ayam jua mesui. Bapa aku yari tu pi pi. Tui tapi cikhe mikhe mili. Tama le bapa ye buah ni aku ye buah belu ma matai tama. Bapa tiba le. ตัวละท่านกว่างาเช่นเช่นมากางวันที่เราตีบีคนเราเมียข้อมันจะออกมาเนี่ยบางทีเมียเส้นสานอะไรกว่างาเยี่ยจีเด็กกิจสารคือเส้นสานเนี่ยมีรูปกว่าเมียมาเลยงูใจยิ่งจะไม่ชีวันเนี่ยบางทีสีวายจะเอาเนี่ยเราต้องเส้นสานเนี่ยอะไรกว่าเก็บมาท่าบ้างกูงาลายเด็กกิจสารเลยเมียโตไม่รู้ไม่ชีวันแผงกางเท้าเวรีวุ้มกิจสารตรงงาลายอะงาคือเส้นสานนี่เลยสัวเลยสีวายลงงานนี่กิจสารจะมาหอบบ้างกว่าท่านนี่จะมองเมียกูลาลาอ๋อบางกิจสารเลย อาทิตย์จะบอกมีอะไรเจ้ากองจะลงด้วยท่านเลยกว่าทำไมอาทิตย์เราได้จะลงหัวมันนายอะไรไม่น่าจะดูลงหนูลาคนอะไม่ใช่วันจันทร์คือเพื่อตัวจีอ่างกว่าเจ้ากิจสารส่วนน้องงานไม่โอชิมาเลยกว่าทำไมที่นี่เราทำไรดอกกว่างานมาเย็นยี่จีเด็กกิจสารชีรีเลยกว่าไม่มีอะไรไม่ว่ามาลูกกิจสารยี่จีตรงสูน้องพี่เราคู่บ้านน่ากันดีลาบุตรเลยลูกเล่ามาเลยไม่กูเลยไม่พิวเหรอเลยกว่ากูกิจสารเลยงานยังน่ากันดีแต่ยังลาบุตรเลยงานยังชิมยันหนูอะไรดูเนี
ွာမင်းကမိမဆိုရင်မစားကောင်းတဲ့အတီးလို့သဘောထားပြီးတော့ဝေဝေးရရှောင်းနေတဲ့ကောင်ကခုရီးစားတွေရနေပြီ။ဒါနဲ့ငါတို့တိုင်ဝမ်းနေရပဲလား။ခီးရောတော်တော်ရောက်နေလား။ဘယ်ဟာလားခီးရောက်ရမှာလဲကွာ။အခုဒီတော့ရီးစားစကားပြောရတာမဟုတ်ဘူးကွာ။ပြီးတော့ငါတို့အတိုင်ဝမ်းနေရလည်းမဟုတ်ဘူး။မရတော်ဘူးဆိုတဲ့အတိုင်းအလိမ္မာအိမ်ပါမယ်တော်တူလေးကွာ။ဘာပဲဖြစ်ဖြစ်ကိုယ့်ဘက်ကတော့လက်သွက်ဖို့လိုတယ်နော်။လက်နှင်းခွတ်ဆေးရမယ်လက်သွက်မှာအမျက်ထွက်မှာကွာ။အချစ်ရေးကိစ္စမှာတော့အရှုံးမြတ်သွက်ပြီးငါမချစ်ချင်ပါဘူးကွာ။တကယ်တမ်းကဖူးစာပါမယ်ဆိုရင်လေသူနဲ့ငါမလွဲမသွေးကိုပေါင်းဖက်ရမှာပဲကွာဟဲ့အောင်ဒီခေကြီးထဲမှာဖူးစာဆိုတာမရှိတော့ဘူးဥယျာဆိုတာပဲရှိတော့တယ်ကွာကဲပါမင်းကောင်မလေးနဲ့ငါ့ကိုမိတ်ဆက်ပေးမင်းတို့နှစ်ယောက်အမြန်ဆုံးနှီးစက်အောင်ငါကူညီပေးမယ်နေပါစေကွာငါရဲ့နှလုံးသားကြီးကိစ္စမှာတော့လေငါအစွမ်းအစနဲ့အောင်မြောင်ငါစူးစမ်းကြည့်ချင်တယ်ကွာကဲပါဟိုငါလည်းချစ်လူထံပါအခစားဝင်ရအောင်ပါဆိုတော့ရေမိုးချုပ်ပြီးတော့ငါသွားအောင်မယ်ကွာမင်းလည်းပြန်တော့ကွာနော်နေပါကြည့်မှဝက်သက်ပေါက်တာတော့ခန်းခတ်တယ်နော်မင်းအဲ့ဒါတော့သတိထားငါတကယ်ချင်းစိတ်ပြပါဘူးကျေးဇူးပါကွာတိုင်းနေပါပါပဲသွားမလို့လေ။ဟိုပပအတွက်လေအဝတ်စားလေးယူတော်လေးကတွားကြည့်ခိုင်းလို့အဲဒီလမ်းထိန်တာစတိုးဆိုင်ကိုတွားကြည့်မလို့။ဒါနဲ့အခုကဘယ်သွားမလို့လဲ။ဟဲ့လက်ထိန်မှာလဲနင်းစီပန်းနဲ့ဘုသူ့တော့ပေးမလို့လဲ။အော်တိပီတိပီအခုရဲ့ချစ်တူမမောက်တော့ပေးမလို့မို့လား။မဟုတ်ပါဘူးပပရဲ့။ကို့မှာရေးစားတော့မရှိသေးပါဘူး။ဟမ်ဟုတ်လို့လား။ဟုတ်တယ်။အကူကလည်းမပြောတတ်ဘူး။အခုဒီပန်းလေးကိုအကြောင်းပြုပြီးတော့ကိုသိတ်ချရတဲ့သူကိုချစ်ခွင့်ပါမလို့။ကိုဟုတ်မှာဟုတ်မှာဘောရဟုတ်ကောဟုတ်တယ်ဟုတ်တယ်ဘာဘာတန်းနေခဏနေတယ်ဟေးအောင်နေမင်းတို့ဘယ်သွားမလို့လဲပပကိုတော့နှောက်ရမယ်မစင်စားနဲ့တော့ဟေးအဲ့ဒါပပမဟုတ်ဘူးမူယာငါတို့ရဲ့ဇယဒီမှာမူယာတွေဖြူပြတွေငါနားမလဲဘူးငါသိတာကသူ့နာမည်ကပပပြီးတော့ငါစောင့်ရှောက်နေတဲ့ပန်းကွာဟဲ့အောင်မင်းယူမဲ့သူဝေးသွားယူသားမှာကွာဟုတ်တယ်ရအောင်အဲ့တော့သူ့မရရအောင်ပြန်ခေါ်ပါမယ်အော်ရှော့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 Thank you.
ป้าพี่ตั้วดีเลยกูบ้ามาไม่ผิดหรอกตอดีดาบ่ป้าพี่ใส่ปูไล่ย่ากูเยใส่ไม่ปูบ้าเนี่ยป้าป้าเยป้าป้าหน้ามาเลยกูสิเนี่ยด้วยป้าป้าแม่บ่มาซ้นเสียบ่พี่รอป้าป้าหน้ามานี่พี่รอป้าป้าเยบัวได้ชาวลงกากวยซ้องชาวตั้วจังเลยชินเฮาเด้กูป้าป้าโหซะด้วยกระเดียฉิเนแกมีล่ะอะคุณน่ะเปียวรอ ဒီပန်းလေးနဲ့အကိုချစ်တဲ့သူစီသွားပြီးချစ်ခွင့်ပံမလို့ဆိုဟုတ်တယ်ကိုပပဟိုချစ်ခွင့်ပံနဲ့ခါကြရင်ပပကကိုအခွင့်အရေးတမားဆိုပြီးစိတ်ဆိုးမုန်းတီးသွားခဲ့လို့ရှိရင်ဒီပန်းလေးကိုပေးပြီးခွင့်လွှတ်ကြည့်အေးပေးဖို့တောင်းမှဖို့ယူလာခဲ့တာပါဒါဆိုအကိုချစ်ခွင့်ပံမဲ့သူကပပဘောနော်ဘယ်လိုလဲကိုအချစ်ကိုအတိမပြူလာရင်အကိုနဲ့ပပရေဘွားမထိုက်တမ်းမှာဘူးကိုရေ ဘာလို့မထိုက်တမ်းမှာလဲပပရဲ့ပပကလူရွေးနေရာမှာမဟုတ်တာလူတွေကလူတယောက်ပဲလေလောကကြီးမှာလေတကယ်ချစ်ကြပြီဆိုရင်ယောက်ျားမင်းမခွဲခြားဆက်ဆံနေစရာမလိုပါဘူးပပကိုယ့်အချစ်ကိုဘယ်လိုတဘောရလဲအမှန်တိုင်းပြောရမယ်ဆိုရင်လေပပလေအကိုစားတွေ့ပြီးကလေးကလေးစားပြီးတော့မှချစ်ခင်နေခဲ့မိတာပါဟုတ်ပပတကယ်ပြောတာနော် ဒါဆိုပပကိုဒီပန်းလေးပန်ပေးမယ်ပပကိုအချစ်ကိုလက်ခံတယ်ဆိုရင်ဒီပန်းလေးပန်ပေးတာကိုလက်ခံပေးပါတော့ဘာကောမင်းတို့ကောင်တွေကကောင်မလေးကိုတွေ့ရတာနဲ့ငါ့ရှိကိုပေါအောင်မခေါ်လာနိုင်မဲနဲ့ထပ်ပြီးခံလာတယ်ဟုတ်လားဒီကောင်မဘလူးစောင်းနဲ့ပန်ဖြစ်နေပြီစီ မင်းပြဿနာကိုပြေးကြကိုစောက်သုံးမကြရင်စောက်သုံးမကြဘူးကွာဘာသာသိဘူးလူများကိုချင်းမို့နေတာဟဲ့ဟောပေါ်တယ်ဗျာပေါ်တယ်ပြောရရင်တော့ဟိုတစ်ခေါက်ကျွန်တော်တို့ဝင်စော်ပြီးတော့ကောင်မလေးကိုမှားသွားတဲ့ကောင်ပဲဒီတစ်ခေါက်လည်းကျွန်တော်တို့စော်ပြီးတော့ကောင်မလေးကိုပြန်မှားသွားတာမင်းသိပါ့အဲ့ကောင်မင်းတို့ဒီမျိုးမှာတွေ့ဘူးလားညီတော်မမြင်ဘူးဆရာဒါပေမဲ့တို့ပုံစံကြည့်ရတာဒီနားဝင်ချင်မှာ
ဒီမျိုးပတ်သိကြပြီတော့ငါတို့အခုပဲဒီကောင်မောင်ကိုလိုက်ရှာကြမယ်ဒီကောင်ကိုတွေ့လာတယ်ဒီကောင်မောင်ကိုတွေ့နိုင်တယ်ကွာသွားမယ်ဆရာကောင်လည်းပို့လာဟာငါမလိုက်ဘူးတော့လေအခုတော့တိုက်ခါလာမှာပေါ့ကွာသွားမယ်Thank you.
အရင်ပြောရပါဘောကိုရဲ့ကိုရိုးနှစ်ယောက်လေးအဲ့လိုအမြဲတမ်းပြောနေရအောင်အများဆုံးလက်ဆက်ကြရင်မကောင်းဘူးလားစဉ်းစားပါအောင်ကိုရဲ့အကူနဲ့ပပရဲ့ဘဝမထိုက်တန်ပါဘူးဘာလို့မထိုက်တန်ရမှာလဲတဲ့လူတွေကလူချင်းအတူတူပဲဟုတ်အချစ်မှလေးပြိုတာအိုတာဆင်းရဲတာချမ်းသာရုပ်ဆိုးတာရုပ်ချောတာမရှိပါဘူးတဲ့အချစ်ဆိုတာမျိုးဟာလူတူယောက်နဲ့တယောက်ကြားတဲ့ဟာကွာဟနေတဲ့ဆင်တန်းကိုအပြေးကြီးတွေဖြစ်တော့ညှိပြီးတဲ့အရာလို့ကိုကြောက်ဘူးလေ။အားကြောင့်ကိုတို့လက်ထကြအောင်ပါနော်။အချင်းကြီးအများရှိပါသေးရဲ့ကိုရဲ။ပပကိုအကိုလက်ထဖို့အတွက်တရားလေးပြန်ပြီးစဉ်းစားလိုက်ပါအောင်နော်။ကို့ဘက်ကတော့စဉ်းစားစရာမလိုတော့အောင်ကိုတရားနေ။တဲဘက်ကတော့ကို့ကိုစဉ်းစားရင်းနဲ့ကို့ထားမသွားခဲ့ဖို့အရေးကြီးရဲ့နည်း။အဲ့ဒါတော့စိတ်ချပါ။ဘဝရဲ့ဘဝမှာအချင်းအဆုံးသူတယောက်ကကိုပါ။အားကြောင့်မလို့လေ။အခုပပဘယ်တော့မှထားမတော်ဘူးနော်တဲတကယ်ပြောရအောင်ဒီပြောတာပေါ့အားကြောင့်လည်းတဲကိုချစ်နေတာဘယ်မှာမျက်စိလဲလာတာမဟုတ်တော့လေခန့်တရဒေါ်လေးတို့အိမ်ကိုသွားတယ်ဆိုလို့အဲ့ဒါလိုက်လာတာအခုအဲ့ကောင်ပြဲသွားတော့ဟာအခုပပနဲ့အပြင်သွားတယ်လာပါလိမ့်မယ်သူပပဆိုတာသူ့ချစ်စုကောင်မလေးကိုပြောတာလားအေးဟုတ်တယ်ချင်းနေဘလို့ရှိတယ်တို့လေအေးချင်းနေကောင်းပါလေကောင်မလေးကလိမ့်ပါပါလေလောက်တာကိန်းနာပြောတာဆိုတာစကန်လေးရှိရဲမင်းမကောင်းလေးပါဒေါ်လေးကဘောဒေါ်လေးရဲ့ခန့်တရရေးစားလေးပါလေမထားဘူးတော့ကျွန်တော်သူ့ကိုမင်းမလဲတင်းကျွနေနဲ့တွေ့မှာစိုးရိမ်နေတာအေးအဲ့ဒါတော့မပူနဲ့ကလေးမလေးကိုဒေါ်လေးကတည်တည်ချက်ချက်အကဲခတ်ပြီးသားဒေါ်လေးဟုတ်တယ်နော်ဟုတ်တယ်တဲ့မအဲ့မင်းကိုမိတ်ဆက်ပြရအောင်မယ်။တဲ့။ဒါကကုတငယ်ချင်းသူရာတဲ့။သူရာသူ့နာမည်ကပပတဲ့။အကုပပအခန်းထဲသွားလိုက်အောင်မလို့နော်။အာအေးသွားလာလေတဲ့။ကဲဆိုမင်းဘာကိစ္စနဲ့လာခဲ့ရလဲ။လာတော့အရေးတကြီးကြောက်ဝဲဖို့ကိစ္စနဲ့လာတာကွာ။ခုတော့အဲ့တဲ့အရေးကြီးတဲ့ကိစ္စပေါ်လာပြီကွာ။ဘာကိစ္စလဲကွာ။ဘာတွေအရေးကြီးနေလဲ။ခုနကောင်မလေးကမြင့်ချစ်သူဆိုတာလားဟုတ်တယ်လေကွာပါလေငါကောင်မလေးကလှလို့မင်းအားကြညာမလားလှတော့လှပါလေဒါပေမဲ့အားမကြောက်မင်းနဲ့လည်းငါသဘောမတူဟာဘာဖြစ်လို့လဲကွာအဲ့ကောင်မလေးကမင်းမကောင်းဘူးမင်းမပြတ်ကွာဟာဟေ့ရရရမင်းအဲ့လိုမဟုတ်တဲ့တရားတွေမပြောနဲ့ကွာ तू ကမင်းတွေ့ဘူးတဲ့မင်းမစားတဲ့မှာမပါဘူးကွာငါမဟုတ်တာမပြောဘူးရောမင်းမယုံရင်အဲ့ကောင်မလေးကိုခေါ်မေးလိုက်အဲ့ကောင်မလေးနဲ့ကလည်းပတ်သက်ခဲ့ဘူးတဲ့ကွာမင်းမယုံရင်တော့ခေါ်လိုက်လေမင်းမယုံရင်ခုငါနဲ့ထိတ်တိုက်ရှင်းလိုက်ခေါ်လိုက်ခန့်ဟဲ့မင်းမိမတွေကြောင့်နားမလဲသေးပါဘူးမင်းအခုလို့ဖြစ်မှဆိုလို့ငါတို့နဲ့မိတ်ဆက်ပေးပါလို့ငါပြောနေမင်းခုတော့ဘယ်လိုလုပ်မလဲခုတော့မင်းဘာဆက်လုပ်မလဲတရားမောင်တွေ့တော့ခန့်တရားကိုမရောက်တာဒါတော့မင်းကစကားများကြလားလားစကားမများပါဘူးတော်လေးရဲ့
damele aku papa au sain na dwa la bi tin mare do le ye ha tu sain na ni ya ba lou lai lo ro papa ba ma ma lou pa au papa ye bwa chaung le aman nai pyo pya ba me a yin nong ha do le ro pyo pya khe de papa ye bwa chaung wa le a lo aman nwe ji ba me da ba me papa myo sa yauk do ไอ้หลูยงมาริไม่ตะยาไข่เสียด้วยจังมะรู้ที่ไม่กังเนี่ยลูกป้ามันยินสั่นไหนมั้ยอเฉยไอ้ต้ายดาวตะคู่ที่ลุกขึ้นมีเด้ป้าตะเย่มาเลยไม่เปาะแค่อ่ะมาอูโถเลยเอ้าจังมะรู้ตรุเล่นได้เฉยมาป้าถั่วปีเคยอ่ะไอ้นั่นแหละเว้ยกูเนี่ยล้ํามาส่งเกยดาวะพี่รอกูเนี่ยป้าซาบีส่งด้วยไอ้เฉยมาแหละမင်းကလေးတယောက်နေနဲ့ပပရဲ့ဘဝအကြောင်းအမှန်တိုင်းမပြောနိုင်ခဲ့လို့ပပမပြောဖြစ်ခဲ့တာပါပြီးတော့လေလေအခုနဲ့ပပနဲ့အခုလိုအချိန်မျိုးတွေရောက်လာမယ်လို့ပပမထင်တော့ခဲ့မိလို့ပါပပရဲ့ချက်ချင်းချင်းနဲ့အခုကိုလင်ညာခဲ့တာမဟုတ်ပါဘူးထော်လေးရေပပနဲ့အခုနဲ့ကနှလုံးသားရဲ့အဆန်အောင်မလွန်ဆန်နိုင်လို့ချစ်သူရင်းစားတွေဖြစ်ခဲ့ပေမဲ့လေကိုနဲ့ပပမထိုက်တန်မှန်းသိလို့အကူလက်မထက်ဖို့ပပဆုံးဖြတ်ပြီးသားပါအခုတော့ပပကြောင့်ကိုတီးထားတယ်ဟိုလူကပပကြောင့်လေအကူကိုပြောလို့အကူတီးပြီးပပကိုစိတ်နာပြီးမုံထိထွားလို့ပြီးထင်ပါတယ်ဒေါ်လေးရဲ့တမီးရဲ့ဖြစ်မှဖြစ်ရသည်တမီးရဲ့အကောင်မလေးကမေးမကောင်းဘူးမေးမပြတ်ကွာငါမဟုတ်တာမပြောဘူးရောမေးမရောရင်အကောင်မလေးကိုခေါ်မေးလိုက်အကောင်မလေးနဲ့ကလည်းပတ်သက်ခဲ့ဘူးတဲ့ကွာမင်းဟိုကောင်မနဲ့ပြန်ပြီးပတ်သက်မှာဆိုတော့ငါတကယ်ချင်းပေါင်းပြောင်းမယ်မင်းကိုချိန်မိစားတာမင်းအကောင်မနဲ့ဆက်ပြတ်လိုက်ပါဟေးမနေ့ကရုပ်ရည်ရယ်ဆိုတော့ရှက်စိတ်ပြီးငါကြီးစိတ်တွေကြောင့်ငါသူ့ကိုအမိတိုင်နဲ့ဆက်ဖြတ်ဖို့စဉ်းစားခဲ့တယ်ဒါပေမဲ့တကယ်တမ်းတွေးကြည့်လိုက်တဲ့အခါမှာသူ့မှာဘာပြစ်မှမရှိဘူးကွာအခုသူမှားခဲ့တဲ့အမှားတွေလေဆိုတာလေသူ့ကိုယ်တိုင်မှားခြင်းလို့မှားခဲ့တဲ့အမှားတွေမဟုတ်ဘူးကွာဒါဆိုမင်းကသူနဲ့ပြန်ပတ်သက်မယ်ဟေးခမ်းနေတို့ယောက်ျားတဲ့မိမကိစ္စနဲ့ပတ်သက်လိုက်မှုန်ရတဲ့ဆိုပေမဲ့ဘွားတကူလို့နေမလို့တဲ့ဆိုမမှုန်နေဘူးကွာအေးမိမတယောက်ကိုမှုန်လို့ယောက်ျားတယောက်ရဲ့ဘွားကဘာမှဖြစ်မသွားဘူးကွာကြီးကျယ်မြင့်မြတ်လာပါတယ်ဆိုတဲ့အတောင်20ဝက်မိယောက်ျားတွေကြောင့်မိန်းကလေးတွေရဲ့ဘွားနေမှုန်ခဲ့ရတာအများကြီးပဲကွာငါပပကအဲ့လိုအဖြစ်မခံနိုင်ဘူးမင်းမို့ဈေးရည်ရလို့မိမမျိုးအဲခန်းထဲမှာကြက်သေးဆောင်ပြထားကြတယ်နောက်ပြီးမင်းငါတို့တိုင်ဝမ်ထဲကိုဘယ်လိုမျက်နှာပြသူ့လက်ကိုဆွဲပြီးတော့ငါတို့တိုင်ဝမ်ထဲမှာဘယ်လိုမျက်နှာနဲ့ဝင်လာမလဲမင်းတို့ရဲ့အယုဒ္ဓမာအတိုင်းဝိုင်းတွေကိုလေငါနဲ့ပပနဲ့မဝင်ပါဘူးပပနဲ့ငါနဲ့နှစ်ယောက်တကဘာတီဆောက်ပြီးတော့တရားတဲ့ဘဝလေးကိုငါတို့ဖန်ပြီးမယ်ကွာသွားပြီမင်းရဲ့အတွေးခေါ်တွေကဘာမှကိုတုံးလို့မရတော့ငါရဲ့အတွေးခေါ်တွေကတုံးစားမရဘူးလို့ပဲမင်းတတ်မှတ်လိုက်ပါကွာလူတွေကလူတယောက်ကိုလူစိတ်ရှိရှိနဲ့ငါလူလိုပဲဆက်ဆံနေတယ်ကွာခန့်နဲ့ရင်ခန့်နဲ့ခန့်နဲ့ပပနဲ့စီလာလားမလာဟုတ်တော့လေဘာဖြစ်လို့လဲပါအိမ်မှာမရှိတော့ဘူးထွက်တော့ပြီပပအိမ်မှာမရှိတော့ဘူးဟုတ်လားဟုတ်တယ်သူ့အပြစ်ကိုသူ့သိလို့မင်းတို့နဲ့ရင်မဆိုင်ရဲလို့အိမ်ကနေရှောင်သွားတာပဲဒီမှာဒါလည်းမင်းတို့သိက္ခာကောင်းတာပဲဟဲ့အဲ့လိုမပြောပါနဲ့ဟဲ့တကယ်ကြအဲ့ကြောင့်ငါအကုန်သိပြီးသားပပငါ့ကိုအကုန်လုံးပြုတ်ပြတယ်တကယ်ကြပပမင်းမကောင်းလေးပါရဲ့ဒေါ်လေးရဲ့သူ့လို့မင်းမပြတ်ကောင်ကမင်းမကောင်းဆိုတော့ဘယ်လိုမင်းမမျိုးမှမင်းမပြတ်လို့ခေါ်အောင်ပါနဲ့ဒေါ်လေးရဲ့ဟဲ့လူဆိုတာအမှားနဲ့မကင်းဘူးဟဲ့သူ့လက်လူတွေကလူပဲဒါပေမဲ့သူ့မားတဲ့အမား
သူ့ဆန္ဒကြောင့်မှားခဲ့တာမဟုတ်ဘဲနဲ့လူရုပ်မာတွေကြောင့်မှားသွားတယ်အမှားမျိုးအေးငါတို့ကအဲ့လိုလူမျိုးလူအတိုင်းဝိုင်းလေးကိုပြန်ပြီးလက်တွဲမခေါ်ဘူးဆိုရင်သူကဒီအမှားတော်ထဲမှာပဲကျင်လင်နေတော့မှာဘောဟဲ့ဘောသားဘလို့ဖြစ်နေရတော့ဟမ်စုပ်ပြတ်တက်နေရပဲငါရဲ့လောင်ရဲ့အဝါသားအုပ်ကလွတ်သွားတယ်ဆိုတာနဲ့နေဘွားလေးစုပ်ပြတ်တက်ပြီးတော်မင်လွတ်တဲ့ခွေးမာလေးတကောင်လိုပဲဘယ်သွားလို့ဘယ်လာမှမသိဖြစ်နေပေါ့လားကဲပါငါလိုက်ခဲ့လားမလိုက်နိုင်ဘူးရှင်တို့နဲ့လုံးဝမလိုက်နိုင်ဘူးဘာပြောလဲငါလည်းပြန်မလိုက်ဘူးဟုတ်လားဟုတ်တယ်ရှင်တို့ရဲ့အဲ့ဒီနေရာကိုလေကျွန်မငရဲထက်ကြောက်ပြီးအိမ်သားထဲယူနေသိရလားခွေးမာဒီပါနေုံကခေါ်တယ်ဆိုတော့အလကားခေါ်တာမဟုတ်တန်ရတန်ကြီးပေးပြီးခေါ်တာလားနေမီတွေကရက်ယူလာတဲ့ပတ်စံတွေကမနေဘူးဟာไอ้ประสันนี่ไม่เจียดูนี่เปลี่ยนมาไล่ลูกเนี่ยเปลี่ยนโหไล่ขึ้นมาเปล่าดิสวัสดีนะไม่ไล่ไหนไม่ไล่ไม่อยากกูไล่หน่อยนะด่าซะล่ะไล่เฮ้ยเปล่าไม่รู้ด่ามาหรอเสียตนเรายังขอส่งมาไอ้กองบาลงมาเลยงากองมางาเป็ดขอแล้วมิ้นเนี่ยบาซะมิ้นตีเอามาตะคาได้เปล่าล่ะဒီကောင်မငါပြီမှာလှုပ်လှုပ်နေတယ်မကောင်းတဲ့မင်းမပြက်ကွာဒါကြီးမင်းနေထိုင်နေကွာလို့တောက်ချင်အောင်လုပ်နေနွားမမွေးချင်စားပါနဲ့ဝယ်တောက်လိုက်ပါကွာနော်ကဲကိုလောင်းကိုသွားဒီမရမင်းတို့လို့ရုပ်တမာတွေရဲ့လက်ထက်မှာငါပပောက်ကိုထားခဲ့တာမင်းတို့လူတရားကိုတလိမ့်ဆန်လို့သဘောထားပြီးတော့ကြွန်ရောင်းဝယ်လုပ်နေတဲ့ခက်ကဗတိသတိစနစ်မှာကြံခဲ့ပါတယ်မင်းတို့ကလူတို့ပြောနေမင်းလူတို့နားတယ်ဟာလေမင်းကအသားနာပြီးမှဒီညဆက်သွားခြင်းလားဟမ်ဟာငါဘက်ကလည်းပြောလိုက်ပါပါမပါဘူးငါဒီနေရာနေဘယ်မှမသွားနိုင်ဟာခေါ်ကြည့်လိုက ဒါလုံးကိုထားမတော်ပါဘူးဆိုပြီးတော့ဘာလို့အခုထားသွားခဲ့ရလဲ။ပပအကူထားခဲ့တာမဟုတ်ပါဘူး။စွပြင်းခံရမယ့်ဒုက္ခကိုမခံစားနိုင်လို့ပပအိမ်ကနေထွက်လာခဲ့လိုက်တာပါ။တကယ်တော့ပပရဲ့ဘဝကလူတိုင်းယုံရှာတဲ့လမ်းပေးအားအနည်းခံပန်းဘဝပါ။တဲ့ရဲ့အားရပြောမိပါနဲ့ပေါ့။တဲလေလူတွေကလူပဲလေ။တခါမှားဖို့ရုံနဲ့တဘဝလုံးအနည်းမခံတတ်ပါဘူး။ကိုရဲ့မေတ္တာရည်နဲ့တဲဘွားကိုဖြူစင်တန်ရှင်းလအောင်ဆေးကြောပေးပြီးတော့ကိုရဲ့အချစ်တွေနဲ့လမ်းဆန်းလအောင်ကူညီပေးပါရစေနော်ပပလည်းလူတွေကလူတယောက်ပါပဲကိုရဲ့ကိုချစ်တဲ့သူနဲ့တသက်အလုံးပျော်ပျော်ရွှင်ရွှင်နေသွားချင်တာပေါ့ဒါပေမဲ့ဒါပေမဲ့တွေပါလေပြောမနေပါနဲ့တော့တဲရဲ့တဲနဲ့ကိုကလေလူတွေကလူတွေဖြစ်ပြီးတော့တူညီတဲ့အချစ်တွေလည်းရှိနေကြပြီလေ
ไอ้รอกรุณาเอาที่จะได้มาคุยจาเราเนาะ